Yadi gwenye yintame yatame yara niti demo alo ate. Chauka nere kanavi nwe yintame msaila musa. Nina ho kiye wei kwashin. Nini piti ne alo akaku lai lo bime. Maru kwashin sa chou chou. Ati dati ni ama. Chadu re lama matho gaya. ไอ้ยีนี่น้องอุ๊ยว่ะบาตาเดียวเนี่ยใกล้ใช่เนี่ยไม่คุณนี่ตูบาตาเดียวใกล้ใช่เนี่ยไปป่ะเลยถ้าตูยึดแล้วมันไปอ่ะรู้ไปอ่ะเดี๋ยวมาซะมาฮะไปอ่ะเดี๋ยวมันรู้ตัวเอาไม่รู้จริงเนี่ยบลาตันรู้บ้าไม่รู้ไม่ได้ๆๆเกซี้เดียวนี่ฮะล่ะที่กองเนี่ยพัดเราไปเปียวเนี่ยตาไหนล่ะเนี่ยไม่ติดล่ะนี่ชื่อกูล็อกขามีอ่ะม้าบีทําอะไรเนี่ยล่ะตะคู้ส่วนไอ้อะไรก็เปียวเนี่ยนี่มาอะไรนี่มาอ
တထထားကြည့်အဲ့ဆက်ယူပုံလားမင်းတို့လက်မထကြည့်ဘူးငါပြောပြင်သားပြောတယ်နင်းရရှင်ငင်းကိုလက်ထထားခြင်းတယ်တန်ကြီးစီရဟဲ့ငါတို့ကြောင်းပြေးသေးရတယ်မဟုတ်ဘူးမင်းတို့ယောက်ျားလေးတွေဆိုတာတနေ့တစ်ခါတော့မှမဖះကိုရှိခိုးတာမဟုတ်ငါအဲ့တော့ကြုံမြင်လို့ပြောတာပြီးမှငါ့ကိုပိုတက်ရန်ကိုဆိုပြီးလာမပြောနဲ့ဘူးတင်များတော့ပို့ပြီးခိုင်လုံတာပေါ့ကောင်းတော့ကဒီလိုနေမျိုးကိုစောင့်နေတာဘူးမှမပြန်ရေးပြန်လဲကိုစစ်တော့မစ္စလာမင်းနောက်ရည်တွေကမင်းကလို့ကဲလို့မရဘူးဒီညမင်းလောင်းညလေဟာနင်းအဲ့လိုမဆုံးပါနဲ့ဟာဘုရားရေဥပုသ်ဆောင်ထားပါဆိုမှငါမြင်ခန့်တဲ့တိုင်အောင်တရားထိုင်မယ်နင်းရဲ့ဆန္ဒကိုငါလိုက်လျော်ပေးရတဲ့အတွက်ငါ့ရဲ့ဆန္ဒကိုလည်းနင်းညဘက်ကျပြန်ပြီးလိုက်လျော်ပေးရမယ်ဘုရားဘုရားဆင်ရှင်မနင်းမလို့ပြောလိုက်တာလေဟောအရှောင်းပေးလို့အဲ့တော့ပြောရတယ်ဆန္ဒပညာပေးလိုက်တယ်ဟောပညာပေးလိုက်အဲအနီးမရာကောင်းဆိုတာတော့ကိုယ့်ယောက်ျားရဲ့ဝတ်ကြီးဝတ်ငယ်ကိုပြည့်စုံပေးရတယ်။ဒီလိုငါးပါးတည်လာတဲ့တဘာချိုးဖောက်နေတာငါဘေးကနေအားပေးအမြောက်တော့မလုံနိုင်ဘူး။နင်ဒီနေ့စိတ်သာလုံးဝမသွားရဘူး။ငါတော့အဲ့လိုမျိုးအမိတ်မပေးနဲ့တော့။ဘာဒီကိစ္စမျိုးနဲ့ပတ်သက်ရင်လုံးဝအလျှော့မပေးနိုင်ဘူး။နင်ဒီနေ့စိတ်သာလုံးဝမဝင်ရဘူး။အေးဝင်လို့တော့နင်းနဲ့ကလည်းလက်ခွက်ရတယ်။Halloween time no linse sura minti nevo allo atte gana nere ne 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 what ni cha la ko chuno ne cha la mho ya tu tu bao lo sin ma mai kle ya tu tu bao lo sin ma mai kle myo mho mi tu ni ne nyet pa mai sat lo lo pya ngao lat အခါကျမှသူငါ့ကိုပါရှင်းပေးနေတယ်။မင်းလက်မှတ်ထိုးခိုင်းနေငါတို့ကဘုံမသိပါမသိမထိုးပေးနိုင်ဘူး။ကဲဘာဖြစ်တာလဲဆိုတော့ငါတို့ပြောစမ်းပါ။ငါသူနဲ့သဘောထားချင်းမတိုက်ဆိုင်ဘူး။ရှင်ရင်ကြီးနဲ့သဘောထားချင်းမတိုက်ဆိုင်ဘူးဆိုတော့ငါပြန်အံ့ဩလို့မဆုံးဘူး။နင်တို့ကငါမိမောဘာသာရေးမှိုက်တိုက်နေရော။အဲ့ဒါကြောင့်ငါမိမောကငါနဲ့အဆင်မပြေဖြစ်နေ။သူငါ့ကိုအားရခံနေအဲ့ဒါနင်တို့ကြောင့်နင်းရဲ့အတွေးခေါ်လို့ဖြတ်လို့ဖြတ်စီလုပ်နေရတဲ့သူတွေ။အဲ့လူတွေအားလို့ငါအခုလိုပဲမောင်းထုတ်ပြရမှာ။ငါနဲ့အတူတူရှိတာဝင်လာတရားထိုင်တာငါ့ကိုဖြတ်စီရတယ်လား။နင်တေချာစဉ်းစားပါအောင်ကိုထေးဘသူကဘသူဖြည့်စင်းနေရလဲနင်ငါ့ကိုမကျင့်တတ်ဘူးဆိုရင်အဲ့လူရောပေါ့နင်ကွာရှင်းပေးလိုက်ရုံပဲရှိရဒါပဲတကယ်ဖြစ်တော့ပြောင်းလဲသေးပါခွေသူစံမူငါရဲ့ချစ်တယ်ပြောင်းလဲပါမချက်တော့ရတယ်လူလုံးနဲ့ဖြစ်ခဲ့တာမှမဟုတ်တာအခုကွာရှင်းတော့လေလွယ်လွယ်နဲ့ပြီးသွားမယ့်ကိစ္စမဟုတ်အဲ့တော့နင်နားလေနားမလည်နိုင်ဘူးအထောက်အောင်တောင်းဆိုအဲ့ဒီအတိတ်တည်းတွေနင်ပြန်ခေါ်မပေးနိုင်ဘူးငါနဲ့ကွာရှင်မကိစ္စလာမပြောနဲ့ဒါပဲ